ရန်ကုန်မြို့ရဲ့ရဲကွက်တွေထဲမှာပဲဖြစ်ဖြစ်မြို့ထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့လမ်းလျှောက်သွားတဲ့အခါလမ်းပေါ်မှာခွေးတွေကိုတွေ့နေရတယ်။ညဘက်မှာဆိုရင်ပိုများတယ်။အခုဒီလပိုင်းဒီရပိုင်းတွေမှာခွေးကြိုက်ခံရပြီးတော့အသက်ဆုံးပါသွားရင်းနဲ့ခွေးကြိုက်ခံရတဲ့သတင်းတွေကိုကျွန်တော်တို့ခက်စစ်စိတ်တွေ့လာနေရတယ်။အခုဒီလမ်းပေါ်ကခွေးတွေကိစ္စကိုဘယ်လိုရှင်းကြမလဲဆိုတာကိုဒီနေ့လှုပ်သက်စီစဉ်မှာကြည့်ကြမှာပါ။နေနေဆက်ပြီးတော့မှာတော့ဖြစ်တော့နောက်ဝင်လာတာနောက်ဝင်လာတဲ့ဟိုမှာလိုက်ပြီးဒါလေးတွေကိုတကူတကယူလာတာလေးဆိုတော့ကိုရင်ထဲမှာခံစားခံစားရတယ်ကျွန်တော်ပြောတယ်ခင်ဗျားတို့ဘယ်သူ့အပေါ်မှာကျွန်တော်မပေါ်ကားဘူးအဲ့ဒီကွာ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 အိမ်မှာအမမွေးထားတယ်ဒါပေမဲ့အမကအခုလက်ရှိ6လမှာနေနေတဲ့အတွက်မှာအမချစ်တဲ့ခွေးမလေးပါသွားတာအမမျက်စိစုံမိတ်ပြီးလှုပ်ပေးလိုက်ရတယ်ပြောတဲ့လူတွေကလည်းဘလို့ပြောလဲဆိုခြံနဲ့ဝင်းနဲ့ရှိမှခွေးမွေးရမယ်လို့ပြောတယ်အမက6လမှာနေတော့ဒီခွေးကိုအမ6လတည်းကဘလို့မခေါ်လို့ကမဖြစ်နိုင်အမအဲ့ဒါမျက်စိစုံမိတ်ပြီးတော့တိတိနဲ့ပဲအမမျက်ရည်ဆက်လက်နဲ့ပဲလှုပ်ပေးလိုက်ရအမခွေးမလေးကအရန်ကိုလိမ်မာတယ်လုံးဝမကြိုက်တဲ့ခွေးအမကြားရတော့ခေါ်သွားတဲ့ခွေးတွေကတကောင်းမှတော့အသေးပြောင်းမရှိဘူးလို့ကြားတယ်။ဒါပေမဲ့သူတို့နေ့တိုင်းစားတော့ဖို့အတွက်သူကလိုအပ်မှုတစ်ခုရှိတယ်။နောက်ပြီးရက်ကွက်မှာလုံခြုံမှုတစ်ခုတိတ်မရှိတော့။အမားတို့အိမ်မှာဆိုအမားတို့ကအခုတားမိ3ရက်ထဲနေတာ။ယောက်ျားသားချင်းမရှိဘူး။ခွေးရလူစိမ်းဆိုဟောင်းလိုက်ပြီးဆိုအမားတကောင်းကိုဖွင့်ပြီးကြည့်နေစရာမလိုတော့ဘူး။ဟာဒါလူစိမ်းတက်လာပြီးဆိုအမားသိနေတယ်။အဲ့လိုမျိုးအဲ့တော့ခွေးမရှိတော့ဆိုရင်ထဲမှာကိုကလုံခြုံမှုပို့ပြီးထားရတာပေါ့။โอเคครับโอเคครับอกุณิทาก็โอเคอกุคุยไม่กုံได้บาบุရှိပါတယ်ပွက်ထားတယ်ဒီကျွန်တော်တို့အစိုးရကလုပ်ပေးပါတယ်နောက်ဖေးလမ်းတန်ရှင်းရင်လုပ်တယ်နောက်ဖေးလမ်းပြန်ပြီးကျူးကျော်တယ်ခွေးရှင်းရင်ခွေးကြံတယ်အများအပြားပမာပြင်းမှာခွေးစာကျွေးငှက်စာကျွေးရင်သူတို့ကဂုံရှိသလားစီးပွားတက်သလားတော့မသိဘူးဒါကိုအခုတည်းတည်းခစ်စားလာတယ်တိုင်းပြည်အတွက်မကောင်းပါဘူးလူတိုင်းလူတိုင်းညစ်ပတ်တယ်အဲ့တော့အတက်နိုင်ဆုံးကတော့၃ချိန်လောက်လုံမှာပဲတန့်ရှင်းမှာပါတစ်ချိန်တည်းနဲ့တော့မပြီးပါဘူးအကျွေးကြံအများကြီးကြံပါလေရက်ွက်ထဲမှာရှိပါတယ်မယုံရင်နောက်တပတ်လောက်တော့လောကောင်တလားတကောင်ပြန်လာပါရှိပါတယ်ခွေးတွေအဲ့ဒါပြည်သူစိတ်ဓာတ်ထဲမှာကဟိုဘာခေါ်မလဲတရိษံအစာကျွေးရင်စီးပွားတက်တယ်လို့ထင်နေတဲ့မှိုင်းမိနေတယ်အဲ့တော့ဘာမှမရှိလေကောင်းလေပါပဲအဲ့လိုမရှိပါလေအလုံးအရှိပြီဒီနေ့ဂျွန်လ6ရက်နေ့မှာဒါဗဟန်းမြွန်းနယ်ဆေးရဆန်းမြောက်အနောက်ရက်ကွက်မှာဒါစီပင်သာရနေပြီးတော့ဒါခွေလမ်းဘေးခွေတွေကိုဒါဖမ်းဆီးပြီးတော့သူတို့တွေဒါစေကူးမြွန်းနယ်တဘာဝတရားရေးတာမှာရှိတဲ့ဘေးမဲ့တော်ပေါ့အဲ့ဒီကိုပို့ဖို့လုပ်နေတာဗျဆိုတော့ဒီရက်ကွက်ထဲမှာတော့ဒါအကုန်လုံးဒီနေ့မနေ့6နာရီခွေလောက်ကတည်းကစပြီးတော့သူတို့တွေတလန်းဝင်တလန်းတွက်နဲ့ပတ်ပြီးတော့ဖမ်းနေတာပေါ့လမ်းဘေးခွေတွေကိုအဲ့တော့တချို့အခြေအနေတွေမှာတော့ခွေးပိုင်ရှင်တွေကသူတို့ခွေးတွေကိုမထည့်လိုက်ခြင်းနဲ့အခြေအနေတွေလည်းကျွန်တော်တို့တွေ့ရတယ်အဲ့တချို့နေရာတွေမှာနည်းနည်းအကျအခြေအတင်းအခွေးလာဖမ်းတဲ့လူတွေနဲ့ခွေးပိုင်ရှင်တွေနဲ့အခြေအတင်းဖြစ်တာလေးတွေလည်းကျွန်တော်နည်းနည်းပါတွေ့ရတယ်အဲ့တော့စီမင်းသားကဒါတာဝန်ရှိတဲ့လူတွေကတော့ခွေးပိုင်ရှင်တွေနဲ့ဒါစကားပြောဆိုပြီးတော့ပဲသူတို့တွေနားလည်မှုယူရတဲ့သဘောရှိတယ်ဗျဒါခွင့်ယူတွေလည်းမဟုတ်ဘူးဖေးတော့တော်တခုထားပြီအော်ဘုရားတရားနဲ့ဖြေဆိုတဲ့ဟာတွေတရားအောင်ပြောလိုက်ကြောအနှစ်ချုပ်ပြောလိုက်မယ်တရားတော်ကြွယ်လို့မရရရှိတယ်ကျွန်တော်ဘာမလို့လဲဘယ်လောက်သူတော်တော့ဒါနဲ့ပောက်ခွဲတာလူမလို့ကျွန်တော်လက်ခံနေပါရိယာရင်တော့ပြည့်မပြေဘူးလူတိတရားနဲ့နေတာဘယ်သူမှမပြောကောင်းအောင်လုပ်ပြီးလက်ခံတယ်အဲ့ကိုယ်တွေကြီးပိမ့်ပိမ့်နေနေနဲ့ဝဲကြည့်တာကြည့်လိုက်လာခဲ့တာပြောမလို့ပူပောင်းမလို့လက်ခံတယ်ပြောလက်ရောက်ပြီလားလက်ခံတယ်ဒါနဲ့ဘယ်လိုလဲဘယ်လိုကောင်းနေမရှိဘူးကောင်းနေရပါဦးရတယ်
ကျွေးမဲ့လက်ခံတယ်ဒီရောက်ရောက်ဒီပေါ်မှာလည်းအကျွေးမဲ့လက်မခံဘူးအမေအမထိတ်ထားတယ်ရောက်တရားနဲ့ကြောင်တရားနဲ့ကျွန်တော်ရိုက်ရဲလက်ပင်သေးပါဘူးဘာလို့ရောက်ပြတာမဟုတ်ပြောပြတာလက်ခံလို့လက်ခံလို့လက်ခံတယ်လက်ခံရောင်မျိုးတော်စီမင်းသားရဲကော်မတီကနီလန်း6မျိုးနဲ့လုပ်နေပါတယ်။နံပါတ်1ကတော့ကျမတို့ခွေးတွေကိုခွေးယူယောဂါကာဝယ်ဆေးထိုးပေးတယ်။နောက်နံပါတ်2ကခွေးတွေကိုဖမ်းပြီးတော့ကျမတို့ရှက်တာပို့တယ်။နံပါတ်3ကခွေးတွေကိုကျမတို့ဟိုမျိုးဆက်စာထိမ့်သိမ့်တာပေါ့နော်။အဲ့ဒါအရင်နဲ့ကျမတို့လုပ်တယ်။နောက်ပြီးတော့ဟိုနောက်တစ်ခုကတော့တုတ်တင်ရှင်းလင်းခြင်းပေါ့နော်။ဆိုတော့ဒါတွေကအချက်6ချက်အားလုံး17ချက်17ချက်ထဲမှာမှကျမတို့နိုင်ငံနဲ့ reasonable ဖြစ်တဲ့6ချက်နဲ့ကျမတို့လှုပ်ဆောင်ပါတယ်။ဆိုတော့အဲ့ဒီနေရာမှာကျမတို့ကနီလန်းတစ်မျိုးဝင်းနဲ့လုပ်နေရမှာမဟုတ်ပါဘူး။မျိုးနယ်ရဲ့အနေအထားလူလူရဲ့စိတ်ဆန္ဒအပေါ်မှာမူတည်ပြီးတော့ဖြစ်နေတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကျမတို့ကနီလန်းနဲ့ကဘယ်နီလန်းကအဆင်ပြေမလဲ။မျိုးနယ်လူလူကဘယ်ဟာမျိုးနဲ့သူတို့နဲ့အဆင်ပြေမဲဆိုတာပြည်သူဆန္ဒသဘောထားအတိုင်းကျမတို့ကလှုပ်ဆောင်ပါပါဒီနေရာမှာပြည်သူဆန္ဒသဘောထားကိုရက်ွက်အုပ်ချုပ်ရေးမှုရဲ့ရက်ကြေးတွေအရကျွန်တော်တို့ရက်ွက်ကတော့ဘာဖြစ်ချင်လဲဆိုဖြစ်ရင်အသူတို့သဘောတိုင်းကျမတို့ကလိုက်ပြီးတော့မြို့နယ်ရမမျိုးတော်စီပင်သားရေးကော်မတီကျမတို့တိကျအဖွဲ့ရနေပြီးတော့ရှင်းလင်းလှုပ်ဆောင်ကူညီပူးပေါင်းဆောင်ရွက်နေရပါကျမတို့ကဟိုကန့်ကွက်တဲ့ပြည်သူရှိမယ်အဲဒီဟာကိုလုံးမဲ့ဟိုပြည်သူလည်းရှိမယ်ဆိုတော့အဲ့အနေအထားပေါ်မှာလည်းကျမတို့ကဘေဟာကအစဉ်ပြေပြီးတော့ဘေဟာက right way ဖြစ်မယ်ပေါ့နော်အဲ့ဒါကိုစဉ်းစားပြီးတော့ကျမတို့ဟိုလှုပ်ဆောင်ရတာပါရှင်ဟုတ်ဟုတ်ဖမ်းနေစီးတဲ့ခါတွေမှာအခက်အခဲတွေရှိလားရှိပါတယ်အများကြီးပဲအဲ့ဒီအခါကျတော့လေကျမတို့ကလည်းနားလဲအောင်ရှင်းပြရပါတယ်အဓိကဖြစ်နေတဲ့ပြဿနာကတော့ဟိုချစ်တော့ချစ်တယ်ဒါပေမဲ့ဟိုတောင်းရင်ကျမတို့ကဟိုကျမတို့ခွေးမွေးမယ်ဆိုရင်ခွေးကိုမပုံနေလုံးမယ်ဆိုရင်သူ့ရဲ့ဥပဒေထဲမှာလည်းပါပါတယ်ခွေးကိုကိုယ်ပိုင်တဲ့နေရာမှာပဲကိုထားပြီးတော့မွေးမိသွားမှာပါဒီလိုမျိုးမွေးမယ်ဆိုပြီးမပုံတင်နေပြောပြီးလမ်းမပေါ်မှာဖြစ်ထားလို့မရပါဘူးဒါတွေကခွေးမပုံတဲ့အချိန်မှာကျမတို့တခါတည်းလက်မှတ်ထိုးပြီးရောမွေးမဲ့ပိုင်ရှင်တွေကတာဝန်ယူရတယ်ခွေးကြိုက်ခံရတယ်ခွေးကြိုက်ရတယ်ဖြစ်တဲ့ပြဿနာတွေအားလုံးကိုကိစ္စအဝါဝါပေါ့နော်ငွေရေးချေရလူမှုရေးအကုန်လုံးတာဝန်ယူရဒီချက်တွေပါပါတယ်တကယ်လက်တွေ့မှာကျတော့မွေးရောမွေးရကျွေးရကျွေးရဒါပေမဲ့မွေးကျွေးုံနေမရအောင်ထိမ့်သိမ့်မှုပါတာဝန်ယူရတဲ့အပိုင်းမှာထိမ့်သိမ့်မှုတာဝန်ယူတဲ့အခါကြီးကြရင်တော့ကျမတို့ကအခုလိုရှက်တော့ပို့ဆောင်တာကျမတို့လုဆောင်အောင်မှာပါပဲရှင်ကျွန်တော်ကတောင်းဝယူနေယူရကြပြင်းတဘာဝအောက်တော့လှုပ်ရမှာပေါ့တော့အောက်ကိုမစင်ရတော့တိမ်မပတ်မတိနောက်ဆုံးပြာလေးခံစားလို့ကြောင်မမှုနော်ဟုတ်တယ်လားဒါတော့ဒီတဘာဝတော့ရှိမှာပေါ့ဟိုတိရစ္ဆာန်ဆိုတော့လေဒါပေမဲ့သူတို့ကံနေပေါ့သူတို့ပဲလက်နိုင်ဘူးကိုကြည့်တာဒီဟာတစ်နှစ်သုံးနှစ်ပေါ့ဒါကိုကြည့်တာဒါကိုကုလူကြီးတာသူတို့ရံမြောင်းလေးချက်မထားဘူးဟိုတနာလို့စားမယ်တောင်းလို့တုတ်တယ်ตรงโหมาอุโลดะตะกองตะกองนี้ตะกองก็จะเอาโหก็เลยโหตู้ห้ําหมดนี่เราไม่มีโหปังว่าได้ตรงนั้นอยู่ตรงใกล้ขึ้นมาแล้วทีอมายอ่ะจี้ดิตั้วเราไม่ชื่อหรอก6งา6เนี่ยเราชื่อหรอกแล้วซีเลยซีอะไรเราใส่ตะกองนะตั้วดิตั้วดิตั้วดิมาตั้วดิมาตั้วดิทีนี้ก็ไม่จ๋าแล้วจ๋าเลยตั้วดิยี้ซี้ได้ตะเมมายี้ได้ตั้วดิตะนาบาเลยလုပ်နေအခုဓာတ်ပုံရိုက်ထားမယ်အဲ့ဒီခိုးတဲ့ခိုးကြီးတောင်ရအခုအင်မပါဘူးလားတက်တာတက်မှာအဲ့ဒါဖြစ်ပါပါတယ်ကျမတို့ကဒီလိုကမြွက်နေတာအပေါ်ဒီအော်အမခွေးမွေးရအပေါ်ဒီတော့မွေးလို့ခွေးရောအပေါ်ဒီမှာမွေးရကျွန်တော်ကတော့ဒီရန်ကုန်မြို့မှာရှိနေတဲ့ခွေးလေးခွေးလေးနေပေါ့နော်ကျွန်တော်တို့ပြောရင်တော့စိုးသွမ်းခွေးလေးခွေးလေးတော့ကျွန်တော်ဒါလေးကိုလိုက်ပြီးတော့ဖမ်းပြီးတော့မှကျွန်တော်တို့ခွေးကြီးရပို့တာပေါ့နော်အခုဒီဥစ္စာလည်းဒီရက်ွက်ကနေပြီးတော့မှတောင်းဆိုတာလည်းအတွက်ကြောင့်မို့ဒီဟာကိုမနေ့ဒါ6နာရီလောက်ထဲကစပြီးတော့ကျွန်တော်တို့အဖွဲ့ကြီးပေါ့နော်ဒါဒီကပူပေါင်းဖွဲ့ကြီးလည်းပါပါတယ်
လမ်းပေါ်မှာခွေးတွေကင်းစင်ကြီးပေါ့လေနော်လုတ်တဲ့လုပ်ငန်းစဉ်ကဒါဘလောက်လောက်ထိဆက်သွားဖို့စဉ်းစားထားလဲဗျပြီးတော့အောင်မြင်မယ်ဟုတ်ထင်လားခွေးတွေကတတိတိကိုသားပေါက်တာနှစ်ကြိမ်ပေါ့နော်တစ်ကြိမ်ပေါက်နေတယ်၅កောင်နဲ့၈កောင်တော့ပေါက်နေတော့ဒီခွေးတွေရဲ့ဟိုပေါ့နော်တိုးတက်လာတဲ့နှုံးဟုတ်ဥစားဟုတ်ထိမ့်ဖို့ဆိုတာကလေဟိုနီးလန်းပေါင်းစုံလေးတုံပြီးတော့မှထိမ့်မှပဲရမယ်လို့ကျွန်တော်ကတော့ယူဆပါတယ်အဲကျွန်တော်တို့နိုင်ငံကမချမ်းသာတာလည်းပါပါတယ်ချမ်းသာလို့ရှိရင်တော့ကျွန်တော်တို့ကရှိသမျှခွေးငွေမြခွေးအကုန်လုံးဖမ်းပြီးတော့ကျွန်တော်တို့ဒေါ့ချတာလိုဟာမျိုးပေါ့နော်အဲ့ဒီနေရာမှာတေးချာချာလေးထားမယ်ဆိုရင်တော့ကျွန်တော်ထင်ပါတယ်လုံးဝယူတာပပျောက်သွားမှာပါဒီမင်းရဲ့ဗဟန်းမြို့နယ်စီပင်သားရေးကော်မတီကဖမ်းခေါ်လာတဲ့ခွေးတွေကိုဒီနေရာလှဲကူမျိုးနဲ့မယန်းချောင်းကျေးရွာမှာရှိတဲ့တဘာဝတရားရည်တာတဘာဝဘေးမဲ့တော်ဖန့်ခေါ်လာတာဒီတဘာဝဘေးမဲ့တော်ကြီးကအေက900နေပါလောက်ကျဲဝန်းနေဗျဆိုတော့မျိုးတွေကနေဖန့်ပြီးတော့ဒီနေရာကိုခေါ်လာတဲ့ခွေးအကောင်ကြီးကကုသလို့ရှိရင်200နေပါလောက်ရှိနေပြီဒီမှာအရင်တုန်းကရှိနေတဲ့ခွေးအကောင်ကြီးနဲ့ပေါင်းလို့ရှိရင်ဒီနေရာမှာအခုသလို့ရှိရင်ခွေးအကောင်ကြီး1300နေပါလောက်ရှိနေတယ်ဒီမှာခွေးတွေနေမကသေးဘူးဝက်ဝွန်တို့နွားတွေမြင်းတွေစိတ်တွေကျက်ဒီကြောင်နေတခြားဒိဋ္ဌိတွေလည်းအများကြီးရှိနေတာကိုတွေ့ရတယ်ကျွန်တော်ရောက်ခါစားခွေးတော့ဟုတ်ပါသားနော်ဘာလို့အတင်းနဲ့အဟောင်းနဲ့ကြတော့ချက်ချင်းကြတော့ပြိပကဖြစ်နေတယ်ဟောတခါကျခလေးအမင်းပါပဲပို့တဲ့ခလေးရရှိတယ်အော်အဲကြတော့တခါအမေတွေကိုချော့ပြီး6កောင်ရှိတဲ့កောင်တွေတကောင်ထည့်ကြည့်အဲ့ကိမသက်ဘူးဆိုရင်သူ့ကိုမသိဘူးလားဒီကောင်ရောနှစ်ကောင်ရောပါဆိုခလေးကျတော့မျိုးစုံမရပါဘူးအမေပါပဲအချို့လားရောက်တာရှိအမေကိုကားတိုက်သွားတာတော့ဟိုတိတ်သွားပြီတော့ဗောနော်အဲ့ဒါခလေးရောရောက်လာအခါရှိဆိုတော့ခုဒါအခုအကောင်တစ်ထောင်ကျော်အလုံးဒီဝင်းထဲမှာပဲထားရတာဗောဟုတ်ပါတယ်ခင်ဗျဆိုတော့အဆင်ပြေလားဒီမှာထားတော့လုံးဝ10တော့ကျွန်တော်တို့အမြင်တော့ထောင်ရတော့ရသေးကျန်ဒီလိုအကြည့်လို့ပြတကယ်တမ်းပက်ကြည့်တော့မှတော်ချေဩဒီထဲမှာတစ်ထောင်ရတော့ကောင်းကောင်းရနောက်ထပ်တစ်ထောင်ထည့်တော့မှကျွန်တော်တို့အတွေ့အကြုံဆိုရသေးတယ်ဒါမဲ့နောက်ထပ်ထပ်ရောက်မယ်ဆိုတော့အခုချဲ့ဝင်စဉ်းစားနေပြီပေါ့ဟောဆိုတိတ်နီးွားရလေမလိုရတဲ့ပြိပခါရံဖြစ်တာတို့ကူးဆက်တာယောဂါကြီးရှိသေးတယ်အဲ့ဒီအတွက်ချမ်းချမ်းတော့ချဲ့ဝင်စိတ်ကူးရှိပါဟုတ်ပါဆိုအခုခွေးတွေကိုဒီလိုမျိုးဟိုလူမျိုးဒီမှာစောက်ရှောက်ထားတာကြတော့တို့ဘာကြီးလုပ်ပေးရလဲပေါ့အဲကျွန်တော်ပုံမှန်တော့တန်ရှင်တန်ရှင်တို့ပါတယ်မစင်နေပါလေလိုက်ကျုံတာပေါ့နံပါတ်1ကတန်ရှင်ပြီးတော့စားရေးတောက်ရေးပေါ့အမှကျွန်တော်တို့ဟိုမနက်ကို10နာရီခွဲလောက်မှတနက်ကျွေးတယ်ညနေကို4နာရီခွဲလောက်မှတနက်ကျွေးတယ်အဲ့ဒါတော့ထမင်းကိုကျွန်တော်ပေါင်းဝင်တဲ့ချက်တယ်ပေါင်းပြီးသားချက်ထမင်းကိုဟိုကြက်ရိုးကြက်ကောင်းတယ်ပေါ့ကြက်သားမဟုတ်ဘူးကြက်ရိုးကြက်ကောင်းတယ်ချက်ချောက်အဲ့ဒါကိုပေါင်းထားပြီးမှအဲ့ဒါလည်းရောနေပြီးကျွေးတယ်တို့တွေရောကိုကာဝယ်စေးပါလေထိုးပေးရလားဟုတ်တယ်ခင်ဗျကာဝယ်စေးရတော့ထိုးပေးရပါဆိုမထိုးရင်ဒီခြံထဲမှာထားလို့ရှိရဆိုတော့အတူစားနေသူတို့တေးရနေပြီသူတို့အချင်းချင်းခွေးယူကခွေးယူယောဂါကူးလို့ရတယ်သူတို့ကိုခွေးနေတယ်ဒီလိုထိတွေ့နေရတာသူတို့ကြိုက်မာတွေပါမကြောက်ဘူးလားကြောက်ဘူးပြဒါမဲ့အချောင်းအချောင်းအမစိမ့်နေတဲ့ခွေးကိုကားနဲ့တင်လာတယ်မူးလာတယ်အမေဆေးချိန်တယ်ဒီလိုရောက်တယ်အခြားခွေးတွေဝိုင်းဟောင်းနေသူစိတ်ပြောင်းနေမှုတွေဖြစ်အဲ့အချိန်မှာကျွန်တော်တို့သွားကြိုင်ကြိုင်ကြိုင်ဒါကိုကျွန်တော်နားလေခွင့်လို့ရဒီတိုင်းကြီးကတော့တရဝါလူကိုရံမူလိမ့်မယ်လို့ကျွန်တော်မျှစားတာကိုအခုလုံးလုံးတဲ့အခုခွေးကိစ္စကိုဒါကိုတို့ဟိုဝင်ကူကြီးတယ်လို့ပြောရမှာဘောနော်ဟုတ်ကဲ့ခင်ဗျဝင်ကူကြီးရပါဟုတ်ကဲ့ဘယ်နဲ့ဘလို့ဝင်ကူပြတ်သွားလာဟိုဒီပြဿနာတော်တော်ကြီးရဲ့ဗျခွေးချစ်တဲ့တွေကအရန်ချစ်တယ်လို့မုန်းတဲ့တွေကတော်တော်မုန်းတဲ့သူကလူတွေအနည်းဆုံးတတော်ပါဗောအဲ့တော့တိုင်ညာတော်ကြဆိုရင်တက်မယ်ဖြစ်မယ်ဆိုတော့ကျွန်တော်ကမတက်စေချင်ဗျဒီထက်ကောင်းတဲ့နည်းတွေနိုင်ငံတကာမှာလည်းကျင့်သုံးတယ်ကျွန်တော်နိုင်ငံမှာလည်းနောက်ပိုင်းကျင့်သုံးလာမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့အစိုးရရောအကူအညီပေးတာတွေပဲရှိလာဗျအဲအစိုးရဆိုတဲ့ဆိုင်အစီအပင်ပေါ့နော်မြို့တော်စီပင်နဲ့ကျွန်တော်စကားပြောပြတဲ့ခါကျတော့ဟိုဒုတိယမြို့တော်ဝင်ကတော့ तू ဘာပန်မိုးပေးရမလဲလို့မေးလာတယ်အဲကျွန်တော်သိတယ်ဗျသူတို့မှလည်းဒါအစိုးရတို့ဆိုတာလွတ်တော်လို့ပေါ့နဲ့သွားရမယ်ရှိတယ်ချက်ချင်းရောအိမ်ပေးလို့ရတဲ့ကိစ္စမှာကျွန်တော်အလို့ဆယ်တော့ဘာမှမပန်မိုးပါနဲ့ဟုတ်ကဲ့ဆိုတော့ကိုဒီခွေးတွေကိုဒါကိုဒါနေ့စဉ်စောင့်ရှောက်နေရတာပေါ့ဆိုတော့ဒီခွေးတွေကိုအကိုဘယ်လိုဆက်လုပ်မှာလဲအဲကျွန်တော်တို့မှာပေါ့တချိန်ချိန်ကြာရင်တော့နိုင်ငံတကာဖွဲ့စည်းတွေဝင်လာတယ်ကြုံရင်ဒါကိုတားဆက်ချားတာတို့မြို့ပွားနှုံးကိုထိန်းချုပ်တာတို့ဒါကိုလုပ်ဖို့စိတ်ကူးတယ်ဒါပေမဲ့ကျွန်တော်တို့ထူးဆန်းတာတစ်ခုက
အပြင်လောကမှာဆိုရင်ခွေးတွေဒီမိတ်လိုက်ကြတယ်ဟိုသူတို့ယာတိမျိုးတောင်လိုက်တယ်ကွာလေလူတွေပြောလာကြအမဒီကောင်တွေယာတိမျိုးပါပြောလာကြဒါပေမဲ့ဒီမှာကျွန်တော်တို့ကဒါအခုဟိုမီးလာလိုက်တာဖြစ်လို့အမြဲတမ်းကျွန်တော်ဆက်ဖွဲ့ဆက်ဖွဲ့ဆိုတာတရားခွေဖွဲ့မဟာစီမိုးကိုတဘာတိုက်တဲ့ဆရာတော်ဖျားကြီးတခြားမင်းကွန်းဆရာတော်ဖျားကြီးတရားတွေဖွဲ့တော့ကျွန်တော်အထွေကြုံရတော့ဟိုဆိုးရဆိုးတရဝါရောက်လာတယ်မကြိုက်တော့ဘူးခွေးတဲ့တရဝါမခွေးတော့ဘူးဒီခွေးတွေဆိုရင်ကျွန်တော်တို့ပြီးခဲ့ဒီခွေးတွေကျွန်တော်လုတာ3နှစ်ကျော်သွားပြီ3နှစ်နဲ့4နှစ်ထက်ရောက်လာဒါပေမဲ့အကုန်လုံးလိုက်နေမှာမဟုတ်ဘူးကျွန်တော်လူတွေလိုပဲသူတို့မှလည်းအသိဉာဏ်ရှိရဲ့ဗျဒီတရားဒါဟာသာသနာမြေဗျ။ကျွန်တော်တို့သူတို့ကြွေးတာဆွန်းကြွေးတာဗျ။ထမင်းကြွေးတာမဟုတ်။ဒီသုံးတဲ့ပတ်စံတွေကငွေဆိုရဲဝတ္ထုတွေတုံးတာ။အများလှူထားတဲ့ဝတ္ထုတွေကျွန်တော်တုံးတာ။အဲကျွန်တော်ကကုသိုလ်ဖြစ်လုပ်တယ်။သူတို့ကိုကျွန်တော်စိတ်ထဲမှာယောဂီလေးတွေသဘောထားတယ်။သူတို့ထူတဲ့ပတ်စံတွေဆူထားပြီးတယ်။ဥမာထိန်ပင်မီးပေးဆိုသွားလှူတယ်။ရေပေးဆိုသူတို့နာမည်နဲ့တူပေးတယ်။အဲသူတို့ကအလှူရှင်လည်းဖြစ်လာတယ်။တစ်ဖက်မှာသူတို့ထားကကျွန်တော်သဘောထားယောဂီလိုသဘောထားတာ။ဒီတရားဓမ္မကကျွန်တော်လည်းဖွင့်တယ်ဟိုဘက်ဖုံးကြောင်းလည်းကျွန်တော်ဖုံးကြောင်းပဲ။သူကဖွင့်တယ်။ဟိုကလည်းတစ်ချင်းတို့တရားတွေဟောနေတာဆိုတော့ဒီတရားတန်တွေကိုမချားခြင်းချားခြင်းချားနေရတယ်။အဲ့ဒီဟာဒီတို့ရဲ့အရန်အထောက်ပံ့ဖြစ်တယ်။တို့ရဲ့ရန်လိုစိတ်တွေတို့ရဲ့ဒီမိတ်လိုက်ခြင်းတဲ့စိတ်တွေမကောင်းတဲ့စိတ်တွေပေါ့အတော်လျော့သွားတော့ကျွန်တော်တွေ့ရတယ်ပြီးခဲ့တဲ့ဧပြီလတော့ကတာဂီတာမြို့နယ်ခုနှစ်ရက်ကွာမှာခုနှစ်တန်းကျောင်းသားတယောက်ခွေးပြန်ယောဂနဲ့ကွယ်လွန်သွားခဲ့ပါတယ်။အခုကျွန်တော်သူ့မိသားစုတွေနဲ့စကားပြောကြည့်ပါအောင်မယ်။မီးလေးဖြစ်တဲ့ကိစ္စလေးကိုပြန်ပြောပြအောင်ဗျ။တေမသိသွားတာ။တေမတိကခလေးတက်ပြောတော့ခွေးကကိုက်ခံရတယ်ဒီကျောင်းမှာဘလုံးကန့်ရင်းတယ်တဲ့။နောက်ကကျောင်းမှာခွေးတွေနှစ်ကောင်သုံးကောင်နဲ့ကိုက်ခံရတယ်တဲ့။ကိုက်ခံရသူဘယ်နှကိုက်ခံရလဲဒီပေါင်နေတဲ့ဒီနားတွေကိုက်ခံရတယ်ဆိုတော့ကိုက်ခံတယ်ဆိုတော့ကျွန်တော်ဒီမှာရာနာဆိုမဟုတ်ဘူးကြည့်လိုက်တော့ကျွန်တော်တို့ရာနာဆိုတော့အာရာနာပေါက်တော့မဟုတ်ဘူးခွေးခိုက်တဲ့ဥစ္စာကိုကျွန်တော်တက်မှတ်ထားတယ်လीခွေးခိုက်တဲ့ဥစ္စာကိုရာတာဖြစ်နေတယ်ဒီနေရာမှာဖြစ်သွားတာကိုက်တာအဲ့ဒါခွေးခိုက်တာအဲ့ဒါဖြစ်နေတယ်အဲ့နေရာမှာကိုက်ခံရတယ်ဆိုတော့အဲ့ဒီနေရာကမဖြစ်ဘူးဟုတ်ကဲ့နောက်မှာသူကကျောင်းခွေးမှာဘလုံးခွေးမှာလည်းကိုက်ခံရတယ်ကျောင်းခွေးမှာလည်းကိုက်ခံရတယ်သူကနှစ်ခါသူဘယ်မှာကိုက်ခံရလဲသူကခဏခဏကိုက်ခံတယ်ဖိုးရီဖွားရီတွေမပြောဘူးကတော့ကိုယ့်ရဲ့ဖွားရည်ကိုမပြောသုံးနေကတော့ကန့်ကန့်နေဒီဖိုးဖိုးတို့ဖွားဖွားတို့ကိုတဲ့သွားမပြောပါနဲ့တဲ့သူရိုက်ခံမှာစိုးလို့တဲ့တိုင်မတိုင်မှလည်းသူ့တငငကြီးပေါင်းသိလို့သူပြောတာအဲကြောင့်မို့မပြောတာကျွန်တော်တို့ကလည်းမသိလိုက်သိလိုက်လို့ရှိရင်ကျွန်တော်တို့စေးထိုးပေးတာပေါ့နော်မသိလိုက်တဲ့ဆိုတာကိုသိလိုက်တဲ့ဟာဒါသိလိုက်တဲ့ဆိုတာသူတို့ကခွေးပြတ်ရှင်တွေကထိုးပေးလိုက်တာအဲ့ဒါကောင်းဝယ်စည်းကိုသူကမိခင်ကောင်းဝယ်စည်းကိုသူကထိုးပေးလိုက်တာငါချက်စည်းတွေပဲထိုးပေးလိုက်တာဩခွေးယူပြန်ကောင်းဝယ်စည်းရောမဟုတ်ဘူးအဲ့ဒီကထိုးပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီဖြစ်တဲ့ဥစ္စာလေကျော်တော့ကောက်ဝဲတာပေါ့နော်ဟုတ်ကဲ့အဲ့လိုဖြစ်နေပြီဆိုတော့ကုမီးပေါ့လေအခုဒါခုနှစ်တန်းတက်မဲ့ကြောင်းသားလေးကုလို့ဒါခွေးကြိုက်ခံပြီးတော့ဒါပုံမှန်မဟုတ်ဘူးနော်ဆုံးသွားတယ်အဖတယောက်နေနဲ့ဘယ်လောက်ထိခံစားရလဲခံစားရတာပေါ့ရှင်ခံစားရစိတ်လက်ထိလည်းမတည်သင့်မဲတည်တဲ့ရွယ်ဆိုတာကျွန်တော်မီးမျိုးခံစားရပါလေညာတိုင်းလည်းမြိတ်ကြပါငိုကြတယ်မှတ်လို့တတိယလေခွေးကခံခဲ့ရရဆိုကဲခံခဲ့ရပါလားဟုတ်လားဘယ်တော့မှလဲအဲ့ဒီကိုလွန်ခဲ့တဲ့3လလောက်ပေါ့နော်ဟုတ်ဒီရှစ်လမ်းနဲ့ရခွေးရှစ်လမ်းနဲ့ခွေးကတ်ကြတာဒီလိုလမ်းသွားရင်လက်ဖက်သွားဝင်နေပေါ့နော်သူကလမ်းပြီးကတ်လိုက်တယ်ဆိုတော့ဟိုညီမကဒါညီလေးနဲ့ဝေယံမင်းအောင်နဲ့အမျိုးတော်နော်အမျိုးတော်တာပေါ့အမျိုးတော်ပါလေဆိုတော့အခုကိုဆွေမျိုးသားချင်းနဲ့လည်းဒီလိုဖြစ်သွားတယ်ညီမကိုယ်တိုင်လည်းအကြိုက်ခံမှုလဲဆိုတော့ဒီလမ်းသွားတာလာတာရောညီမအခုဘယ်လိုခံစားရလဲသူအဲ့လိုမျိုးဖြစ်သွားတော့ကိုကလည်းသိရမလားခွေးတွေ့ရင်တော့ရှောင်တော့တာပေါ့ခွေးဆိုလည်းတော်တော်မုန်းတီးသွားတာအမ်ခွေးဆိုရင်လေမုတ်တော်မကြွေးကျင်တော့အဲ့လိုမျိုးဖြစ်သွားတာတော်တော်ကြီးကိုလေအိမ်မှာလည်းမွေးတာအရင်တော့ကသူမသိခင်တော့အိမ်မှာခွေးနှစ်ကောင်မွေးတာအဲ့တော့တိတ်လဲတိတ်ရောချက်ချင်းကိုသွားလုပ်ပြလိုက်တော်တော်တော့မုန်းတီးတယ်အဲ့ခွေးတွေမရှိလေပို့ကောင်းလေးပဲနိုင်ငံမှာမရှိလေကောင်းလေးပဲရှိလို့မွေးထားရင်လေတောင်းဝင်ယူဖို့ပေါ့နော်သူ့ခွေးကိုကြိုက်သွားမလားအဲ့ဆိုကျမတို့စိတ်ထိုးပေးမယ်ဘာဖြစ်လဲညာဖြစ်တယ်ရိုက်ရင်ပိုင်ရှင်ပေါ်တယ်ခွေးကိုကြိုက်လိုက်ပိုင်ရှင်ရှိတော့အခုကိုဘကောဒီလိုမျိုးနေလို့ဟောင်းလို့သွားရရင်လေနင်တို့ကခွေးကိုဘာကိစ္စရိုက်တာဘာဖြစ်လဲညာသူပဇာအလူတိုင်းပါပဲလူတိုင်းပဲလူတိုင်းပဲအခုဆိုလဲခွေးချစ်တဲ့သူနဲ့ဟိုခွေးမြစ်တဲ့သူခွေးချစ်တဲ့သူဆိုခွေးချစ်တဲ့သူတွေပြောတယ်ဆိုရင်သူတို့သားသမီးအကိုက်ခံကြည့်လိုက်ဘလို့နေမလဲဖြစ်သွားလိမ့်သူတို့ကခွေးကိုတော်တော်ကြလမ်းထဲမှာလည်းရှိကြပါလေခွေးကိုချစ်တဲ့ဆိုသူတို့ကတော်တော်မုန်းတီးသွားပြီဖြစ်နိုင်ရင်တော့လေအဲလမ်းမေးခွေးတွေကိုရှင်းလင်းတာအကောင်းဆုံးပဲသူတို့ကအသက်နဲ့နေတာနေတာပေါ့နော်ကြိုက်သွားရင်ဘူးမတော်ဝင်ဘူးလေတည့်သွားရင်ရောသူတို့တွေကျမသားလေးကိုအစားထုတ်ပေးမယ်လာပြောပေးလို့မရဘူးတော့မလား
ไปเล่นช่องไหนล่ะช่องไหนเจเจก็ทักล่ะแล้วช่องไหนอ๋อกูอ่ะตะมี้ตัวมาไปหน้ามาใกล้ๆอ่ะว่าทะมี้ใส่ใช่มั้ยทักล่ะไปทะมี้ใส่เนี่ยทะมี้ใส่ใช่มั้ยอ๋อฮล่ะสู้ตะมี้ตรอนาล่ะไปหน้าไอ้ที่ว่ะว่าแบบดีดูกล้องเนี่ยบาตะมี้ไอ้ที่ว่ะทักล่ะครับอ๋อตัวตะมี้มันไปใกล้ๆอ่ะล่ะญาติไปใกล้ๆอ่ะญาติไปญาติไปอ๋ออะกูเซ่ทูทาล่ะอูทูราชิลงหนังทูรากาวซีนาเอนาล่ะไต่ดอมนาไต่ดอมนาจောက်ล่ะตะมี้กูคุ้ยเมียนจောက်ล่ะจောက်ดิตูอะกะคันอะรอไอ้คุยอ่ะปั่นชินชิล่ะปั่นชินไม่ชิปั่นชินไม่ชิปั่นชินไม่อะลีล้นคุยอ๋อกูไอ้คุยชิเนติยะลุ่นเนติยะล่ะชิลุ่นเนฉันน่ะอ๋อฮะล่ะกูเซ่ยงมาคลีโอเซ่ตั้วทูไปรอกูยกดอเซ่ทูอ่ะอะสินเปียล่ะกูบลาลอกกงจาล่ะဒီတက်စီကားတော့ပါပဲကျွန်တော်တော့မကုန်ဘူးမပေးရဟုတ်ကဲ့ဟုတ်ကဲ့เนี่ยเลโหกองนากองนาเบ้มากะเลียกองนาเบ้มากะเลียดูบ่เนาะดูบ่โอ้ขุยอ่ะไอ้มาบ่မျိုးသားอ่ะเลยไอ้มาตะเวรุยิน6ไล่ตาบ่6ดอกกะเลียขุยอ่ะไอ้มาตันๆตั้วเลยดิเบ้มาถั่วเบ้เนี่ยโหเบ้กูถั่วเด้อะล่ะดูไอ้มากะเลียโหไก่หีดาบ่ตัวไอ้เนี่ยล่ะไอ้กูตัวไอ้กองนาเบ้เลมาซ่อเด้ออ๋อตัวซ่อเนี่ยบ่ตัวเนี่ยบ่ฉลองเนี่ยตัวเนี่ยตัวบ่นานาชิบิแลตะนิดเนี่ย2ลาตะนิดเนี่ย2เย2เย2เย่เบ้ชิซิอ๋อล่ะอ๋อตะนิดปีโล2เย่เบ้ซินตัวตู้เบ้นาไอ้ที่วาเลมาลาเลเบ้โหขุยอ่ะจี้ล่ะเปียจีจีล่ะดีไซน์มาลาเนจ่ะลาปูเบยมาไม่ดีเบยมาไม่ดีอะซอไอ้ขวยอ่ะไอ้ขวยอ่ะวนไกลတော့กูตู้อ๋อเซ่บายโทท่าล่ะโทท่าเลยหึล่ะเซ่งมาตั้วโทท่าโอเคโอเคซอไอ้ขวยอ๋อบ่ผิดตัวเลยมาไอ้ขวยอ่ะหมองเลไอ้ตับไล่ท่าหึตับไปตาไอ้เนี่ยไซขวยอ่ะไซเนี่ยวนล่ะซอไซหมองอลูดิไม่ရှိอูล่ะอะหมายไอ้มามะแน่โมเล6นาทีเนี่ยหัวละ6นาที40จอแล้วก็ရှိมั้ยแต่6นาทีจอเว้ยအဲ့အဲ့တော့ရှိတယ်စိုးစီးတယ်တစ်ဖက်တောက်တဲ့လွယ်လဲတယောက်နှစ်ယောက်ဒီဘက်ကလည်းအီလာဝေးကြော်တဲ့လူရှိတယ်ဟိုဘက်ကလည်းမုန်းဖုတ်တဲ့လူရှိတယ်အဲ့ဒါခွေးရယောက်ျားလုပ်တဲ့အတွက်သပွဲထိုးနေအောင်6တော့6တော့ဒီဘက်မထွက်ဘဲနဲ့ဟိုထွက်တဲ့တော့ဟိုကောင်ကောင်းတဲ့ကလေးနာတိုးတော့ကလေးကိုကိုက်ပြီးတာကျွန်တော်ဆေးရုံကြီးညောက်ကလာပါဆေးရုံကြီးတင်ငန်းကျွန်းစံပြဆေးရုံကြီးနဲ့အင်းစိန်ဆေးရုံကြီးတွေမှာမေလ29ရက်နေ့ကစပြီးတော့ခွေးကိုက်ခံရတဲ့လူနာတွေကိုကုသပေးတဲ့ဌာနဒေါက်ပိုက်စင်တာ၄ခုကိုခွင့်လှစ်ခဲ့ပါတယ်ဆေးရုံရဲ့စီးရင်တွေရန်ကုန်ဆေးရုံကြီးမှာဒေါက်ဖိုက်စင်တာဖွင့်ပြီးနှစ်ပတ်အတွင်းခွေးကိုက်ခံရတဲ့လူနာ450ကျော်ရောက်လာခဲ့ပါတယ်။အဲ့ဒီထဲမှာတာကေတာကရောက်လာတဲ့လူနာအများဆုံးဖြစ်ပြီးတော့မင်္ဂလာတောင်ညွန့်တာမွေဒေါဘုံနဲ့စမ်းချောင်းကလူတွေများပါတယ်။တနေ့ကိုခွေးကိုက်ခံရတဲ့လူနာ50ရာနဲ့100ကျော်ကိုရန်ကုန်ဆေးရုံကြီးကနေပြီးတော့လက်ခံကုသပေးနေရပါတယ်။အရင်နှစ်တွေတုန်းကခွေးယူပြန်ယောဂနဲ့တည်ဆုံးသူလူနာတနေ့လုံးမှာ20ကျော်လောက်သာရှိပေမဲ့ဒီနေ့2019ခုနှစ်မှာတော့မေလအထိကိုပဲတည်ဆုံးသူလူနာ10ယောက်ကျော်သွားပါပြီ။စင်းရင်တွေရရန်ကုန်တိုင်းမှာပြီးခဲ့တဲ့2018ခုနှစ်ကခွေးကိုက်ခံရသူ1000ကျော်ရှိခဲ့ပါတယ်။အခု2019ခုနှစ်မှာတော့မေလအထိ4600ကျော်သွားပါပြီ။ရန်ကုန်မြို့ကြီးကိုခွေးပတ်ရောက်ဖို့ဆိုတော့ operation ကိုဘလို့စိတ်ကူးနေများဘာကြောင့်များလုပ်ခဲ့ရလဲ။အဲဘာကြောင့်များလေးလင့်ခွေးတွေကိုအခုပုံမှာမြို့လေကောင်ဆိုရင်အခုမှာမြို့လင့်ဒေါင်းဒေါင်း6မြို့နယ်မှာဆိုရင် foreigner တွေများသုံးလာတယ်လေ။ foreigner တွေများသုံးလာတဲ့အခါကျတော့တချို့ကလည်းပြောတယ်ကြိုက်သွားတယ်တဲ့။ foreigner တွေကြိုက်ခံရတယ်ဒါကတော့အသေးချာတိတိကျကျမသိပါဘူးကြိုက်ခံရတယ်လို့ပဲတည်င်းထွက်တာ။မတိတဲ့အခါကျတော့ကျွန်တော်ကတော့မြို့လေကောင်မှာသူများနိုင်ငံတွေတိုးတက်တဲ့နိုင်ငံတွေဆိုလေလွင့်ခွင့်မရှိဘူးဆိုတော့ဒီရှင်းတဲ့နေရာမှာဘာခက်ခဲအများရင်ဆိုင်နေရတာများရှိတယ်ဗျအမျိုးတော်စီပင်မှာလေလုတ်စီယာတွေကအများကြီးရှိတယ်ရေမြောင်တို့နောက်ပြီးတော့ဗောနော်လမ်းခင်းရမှာတို့အဲ့ဒီကိစ္စတွေကအများကြီးရှိတဲ့အခါကျတော့ဒီ street dog ရှင်းဖို့ budget ကိုဦးအနေနဲ့တိတ်ပြီးမတောင်းချင်ဘူးဆိုရဘတ်ဂျက်ကတော့ချပီးတန်တယ်လို့ချပီးတယ်မချပီးဘူးမဟုတ်ဘူးဒီ shelter မှာလည်းသူတို့ကျွေးမှုမွေးမှုချပီးတာပြီးသားဟုတ်ကဲ့ဟောချပီးတာတဲ့ဟာမလုံလောက်ဘူးပေါ့ဒီ operation ရအောင်ဒါ
တကယ်ပဲအလုပ်ဖြစ်မယ်အောင်မြင်မယ်လို့ထင်လာဗျ။အောင်မြင်မယ်လို့တော့ထင်တယ်။ဆိုတော့တုတ်တဲ့နေ့ကိုမြန်မာပြည်မှာလုံးဝမတုံ့တော့ဘူးလို့ပြောချင်တာလားဗျ။အဲ့လိုမျိုးလဲပြောလို့မရဘူး။ဆိုတော့ယူနေတဲ့ခွေးပေါ့နော်။ခွေးကြီးပြန်ယောဂကြီးဖြစ်နေပြီးယူလျှောက်ပြေးလျှောက်ကြိုက်နေတယ်ဒါတော့တုတ်တင်ရလိမ့်မယ်။တခြားဒီ operation နဲ့ပတ်သက်ပြီးတော့အကူအညီလိုနေတာတွေများရှိသလား။အကူအညီလိုတာကတော့ဆေးပေါ့။သေးကူညီတွေလိုတယ်။ဒါစစ်ချမယ်ဆိုရင်လည်းဆေးတွေလိုတယ်။ဆေးတွေလိုတယ်ဆိုကျွန်တော်တို့အခုဗမာပြည်မှာလည်းဆေးကောင်စီရှိပါတယ်။တရိတ်ဆန်ဆရာဝန်များအသင်းကောင်စီရှိတယ်။သူတို့နဲ့ကျွန်တော်ပူးပေါင်းပြီးတော့လှုပ်ဆောင်မယ်လို့ကျွန်တော်စိတ်ကူးထားတယ်။ဒီ operation ပေါ့ operation ကဒါတကယ်ပဲနောက်ပိုင်းဒီမှာလည်း set run နေမယ်ဆိုတော့သဘော set run နေမှာဟိုခွေးခွေးကတော့ချင်းချင်းလက်ငင်းတော့မကုန်ဘူးလေ။နောက်ထပ်3 4 5နှစ်ကလောက်ကတော့ run နေရအောင်ပဲဖြည်းဖြည်းလျှော့ကြမှာအခုမြို့ထဲမှာဆိုခွေးလမ်းမီခွေးတိတ်မတွေ့ဘူးအဲ့လိုမျိုးကိုအဲခွေးချစ်သူတွေပေါ့နော်ခွေးချစ်သူတွေကအမှန်တကယ်ကတော့သူတို့ကဒီအောင်မဖမ်းခေါ်သွားစီခြင်းဘူးဆိုသူတို့ဒီခွေးကို register လုပ်တာဝန်ယူရမှာပေါ့နော်ဒီခွေးကနေကြိုက်လိုက်လို့ရှိရင်အကြိုက်ခံရတယ်လို့သူကရော်ကြီးပေးရလိမ့်မယ်ကာခွေးစီးထိုးတာတို့ပါလို့ဂျီနတ်လောက်တဲ့အထိသွားပြီးတော့ဟိုလုတ်ပေးရလိမ့်မယ်။ဟိုခေတုံးကတော့ကျွန်တော်တို့ငယ်ငယ်တုန်းကတော့ဟိုအစိတ်ချပြီးရှင်းလာတာပဲ။ဒီခက်အထီကမပြောက်တဲ့အပြင်များလာတယ်ပေါ့နော်။အစိတ်ချတဲ့နီးနဲ့ဖြည့်ရှင်းတာထက် birth control နီးနဲ့ပေါ့နော်။ဒီခွေးဥယျာဉ်မတိုးအောင်လုတ်တဲ့နီးကပို့ပြီးတော့ကောင်းလိမ့်မယ်လို့ထင်တယ်။ဆိုတော့ဒီနီးကတော့အကောင်းဆုံးလို့အနေနဲ့မြင်တယ်။ဟုတ်ကဲ့။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ကျေးဇူး။ရန်ကုန်တိုင်းမှာလည်းခွေးလေခွေးလေကောင်းရင်2,800လောက်ရှိပြီးတော့တနင်္ဂနွေလုံးမှာဆိုလို့ရှိရင်ကောင်းရင်4,000လောက်ရှိတယ်လို့မြို့တော်စီမင်းကနေပြီးတော့ခန့်မှန်းထားတယ်ကျွန်တော်တို့လမ်းမေးခွေးကင်းစင်တဲ့လမ်းမတွေပေါ်မှာလမ်းလျှောက်ခွင့်ရတော့မလားကျွန်တော်တို့စီစဉ်ကိုဒီလောက်နဲ့ပဲရနာကုန်ပြီပါဒီစီစဉ်ကိုအားပေးနေတဲ့သူတွေအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်ရဲဝင်းသူပါ